guitar recording low ni bono guitar be pi noကျွန်တော်ကတော့ guitar တီးရဆိုတော့ guitar recording လုပ်နေလေကျွန်တော်တို့နည်းနည်းလေ့လာကြည့်အောင်ဒီဝရပစ္စည်းတွေကတော့ computer ရဲ့ audio interface recording software ပေါ့နော်ပြီးတော့ headphone မဟုတ်ရင် studio monitor ကို speaker ပေါ့အဲ့ဒါပါပဲအဓိကလိုအပ်မဲ့ပစ္စည်းတွေပေါ့နော်ကိုယ်ဂီတာတီးမှဆိုတော့ဂီတာတော့လိုတာပေါ့ဆိုတော့ကျွန်တော်တို့ကြည့်အောင်ကိုမဂီတာသမားဆိုတော့ဒီ FX ရင်တော့ FX ပေါ့ FX မရှိတော့လဲplugin တွေလည်းတပုံကြီးရှိနေပြီကွာဆိုတော့ plugin နဲ့တီးပေါ့ကျွန်တော်ကတော့ FX နဲ့တီးတာပေါ့နော်တခါလေလည်း plugin နဲ့တီးပါတယ်ညာတော့အပြည့်တော့ FX နဲ့ပဲတီးတာများတာပေါ့နော်โอเคကျွန်တော်တို့ကြည့်အောင်ကျွန်တော်ဂီတာတီးဆိုတော့ကျွန်တော် recording လုပ်တဲ့အခါဘယ်လိုလုပ်လဲဆိုရင်ကျွန်တော်ရဲ့အဓိကအသုံးပြုတဲ့ဒီ guitar FX ကတော့ FM3 ပေါ့နော်fractal audio system ကထုတ်တဲ့ FM3 ဒီ FM3 ကနေပြီးတော့ကျွန်တော်က left right output ဒီ left right output ကနေပြီးတော့ကျွန်တော်ရဲ့ဒီ audio interface ကိုကျွန်တော်ထည့်လိုက်တယ်ကျွန်တော် stereo recording လုပ်တယ်ပေါ့နော် mono လည်းလုပ်လို့ရပါတယ်ကိုချိန်နဲ့တိုက်ရပုံမှာမူတည်ပြီးတော့ကိုလုပ်လို့ရပါတယ်ဒါကျွန်တော်ရဲ့ audio USB audio interface ပေါ့ M audio เนาะဒီနှစ်ကြောင်းကတော့ဟိုသွားတယ်ပေါ့ဒီ studio monitor ကိုသွားတယ်ပေါ့နော်ကျွန်တော် studio monitor သွားတယ်ဒီကောင်က headphone ကဒီမှာကျွန်တော် stereo လုပ်တယ်ဒီက USB audio interface ဒီ USB ဒီကနေပြီးတော့ဒီ computer ကြီးလာတယ်ပေါ့နော်ဒါကျွန်တော်ရဲ့ setup ကဒါပေါ့အဲ့မှာကျွန်တော်တို့ computer ထဲသွားရအောင်ကဲပြန်လုပ်မယ်နော်ကျွန်တော်အသုံးပြုတဲ့ဒီ recording software ကတော့ Logic ပေါ့ Logic ဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ Logic ကိုသွားရအောင်ကျွန်တော် Logic သွားမယ်ပေါ့ Logic ဝင်လိုက်မယ်ကိုအသုံးပြုတဲ့ audio interface ပေါ်မှာမူတည်ပြီးတော့ဒီ audio driver တွေ download ဖို့အရင်ဦးဆုံး download လုပ်ရမှာဖြစ်ပါတယ်ကဲလို့ down လုပ်မလုပ်ရင်တော့အသုံးပြုလို့မရဘူးပေါ့နော်ဒါပေမဲ့ကျွန်တော်အသုံးပြုတဲ့ဒီ audio interface ကဒီ Mac နဲ့သုံးတယ်ဆိုရင်ကျွန်တော် audio driver တွေ download ဆရာမလိုပါဘူးဆိုတော့ကျွန်တော်တစ်ခါတည်းသွားမယ်ကျွန်တော် Logic တွေသွားမယ် Okay Logic ရောက်ပြီဆိုရင်ရင်ဦးဆုံးသူ့ရဲ့ input output နေရာကိုသွားရမှာဖြစ်ပါတယ်Okay I want a new file let's start a new one okay close it alright so now no do this one do that one do a new template okay so ကျွန်တော်အခုဒီမှာရောက်ပြီပေါ့နော် new project သွားမယ်ကျွန်တော် tempo 120 siki ပေါ့44 okay ကျွန်တော် input output device ကိုကြည့်မယ်ဒီမှာဒါကျွန်တော် audio interface ပေါ့နော်ဒါကျွန်တော် audio interface input output လည်း USB audio okay အဲ့ဒါကိုချုပ်ပြီးရင် choose လိုက်မယ်အကယ်၍okay ဘာ recording လုပ်မလဲပေါ့နော် audio ပေါ့နော်ကျွန်တော်ကဒီမှာstereo လုပ်တဲ့အတွက် input 1 output input 1 input 2ပေါ့နော် stereo okay create လိုက်မယ် okay မရပြီ the track ရပြီအကယ်၍ဒီထဲမှာအရင်ဆုံး set up မယ်ဆိုရင်လည်းဒီမှာ audio လာ logic ကနေပြီးတော့ audio လာinput output စားရမှာပေါ့နော်ဒီမှာ USB ကိုရဲ့ audio interface ကိုရွေးချယ်ပါအကယ်၍ကိုကဒီ driver တွေကို download မလုပ်တာဘူးဆိုရင်တော့ဒီမှာမပေါ်ဘူးပေါ့ကိုရဲ့ interface ကဒီမှာမပေါ်ဘူးကျွန်တော်ဥစ္စာကတော့driver မလိုဘူး automatic Mac နဲ့သုံးလို့ဆို driver မလိုဘူးကယ်လို့ကျွန်တော် PC သုံးတယ်ဆိုရင်တော့ driver download ရမှာဖြစ်ပါတယ်တော့ Mac နဲ့သုံးတဲ့အတွက် driver မလိုဘူးဒီမှာရှိပြီးသားပဲပေါ့နော်ဝင်လိုက်တဲ့နေ့ဒီမှာရှိတယ် input output ကိုရဲ့ audio interface ကိုဒီမှာရွေးချယ်လိုက်ပါပြီးတော့ apply ပေါ့နော် okay အဲ့ဒါနောက်တစ်နည်းဒီ input output setup လုပ်တာပေါ့ okay ကျွန်တော်တို့
mà ra bị rồi cho nó guitar guitar liu chắc thế này nè guitar liu thế này nè guitar liu thế này nè xuống đi mà nó cho nó đây ok rồi guitar thế này này thì mà ta win đi rồi signal win đi bọn nó làm nguyên lý của nó ok rồi coi lâu mà rồi đó ảo này lại mẹ bia cho nó rồi coi lâu mà rồi ảo này lại mẹ bị rồi cho nó đi mà đã này lại bộ kẻ xa bí mà cũng đi theo đâu phá đi vì đó space này lại mà rồi giờ đó rồi bên nó thao mẹ và đi lại được rồi space bộ ok cho nó backing track khu này có đến lâu mà nó cho nó backing track khuอยู่lại nè so rồi lưu cho nó backing track khu của thêm này let's see which one you should I put probably I don't know much with this one alright let's put this one just cho nó you thay lại mình lưu ấy you thay lại mình nóဝင်သွားပြီ backing track ဝင်သွားပြီ okay backing track ဝင်သွားပြီမ backing track ဒါ backing track ပေါ့နော်နှိပ်ပြီးတော့နာမည်ပေးလိုက် backing okay မကျွန်တော် recording လုပ်တဲ့ track ကဒါပေါ့အရင်ဆုံးနားထောင်မယ် backing ကိုနည်းနည်းအတန်ချိန်ပေါ့မ clipping မပြတ်ဘူးဒီမှာဒီကောင်ကဒါ level ဓာတ်များတယ်နည်းနည်းကျွန်တော် short တယ်ဟုတ်ပြီလောက်လို့တော်ပဲเนาะโอเคဟုတ်ပြီဆိုရင်ဒီကောင်ကိုကျွန်တော် delete လုပ်မယ်ကျွန်တော်ခုနက record လိုက်တဲ့ဟာပေါ့เนาะအခုကျွန်တော်တီးတော့မယ်ကျွန်တော် recording လုပ်တော့မယ်စတော့မယ် ready ပြီလားဒီ backing track နဲ့ကျွန်တော်လိုက်တီးမယ် recording လုပ်မယ်โอเคကျွန်တော်ဟို copy wait ဒီကျွန်တော် tempo မလို့ tempo metronome မလို့ metronome ကိုပိတ်လိုက်မယ်နော် metronome ပိတ်လိုက်မယ်နော်စမယ် metronome ပိတ်လိုက်မယ်ဒါပဲ speed နဲ့လိုက်မယ်ရက်ပြီဆိုတော့ကျွန်တော်တို့ပြန်နှားထောင်ကြည့်မယ်အဲ့ဒါလေးโอเคကျွန်တော်တို့ဂီတာတန်းနဲ့ဒီ backing အတန်နဲ့ကိုကျွန်တော်တို့ချိန်လိုက်မှာပေါ့နော်နည်းနည်းနားထောင်ကောင်းလို့ပေါ့နော် level လေးနည်းနည်းချိန်လိုက်တယ်ရအောင်တော့ပေါ့ကျွန်တော်လိုက်မယ်ပြင်ဖြုတ်မယ်ကဲပြန်ချိန်မယ်လောက်တော့ပဲเนาะဒီဘက်ပေါ်လောက်တော့ပဲ
okay ပြီးပြီဆိုရင်ဒီကောင်ကျွန်တော် MP3 ထုတ်လိုက်မယ် okay ဆက်လိုက်လိုက်မယ်ကိုလိုချင်တဲ့ပိုင်းဒီပေါ့နော်ဒီမှာအဝါနဲ့ဆက်လက်ပြီးတော့ file သွားမယ်ဒီတစ်ခုလုံးကိုသူက MP3 ထုတ်ပြီးတော့ပေါ့နော်ဒီကနေဒီပေါ့ select ထားတယ်နေဒီဆိုတော့ကျွန်တော် bounce find bounce ပြီးတော့ project or select section ပြီးတော့ MP3 ကိုသွားမယ်ဒီကောင်ယူ MP3 ယူမယ်နော် okay everything else the same output 1 and 2 နေလိုက်ကိုတီးတဲ့ဥစ္စာပေါ့နော် backing jam ပေါ့ KING backing jamming okay ဘယ်ပို့မလဲ desktop ပို့မယ် okay bounce လိုက်မယ်ပြီးဆိုရင်ဒီကောင်ကျွန်တော်ထွက်မယ် x out save လား save လားကျွန်တော်ကတော့မ save တော့ဘူး save မယ်ဆိုလည်း save လိုက်ပေါ့နော်မ save ကျွန်တော်မ save ဘူး okay ဒီမှာကျွန်တော်ခုန MP3 ပေါ့နော်အားလုံးကြည့်အောင်ခုနတီးတဲ့ဟာပေါ့ okay သဘောတရားပေါ့နော်အဲ့ဒါသဘောတရားပေါ့ဒီဗီဒီယိုလေးအားဖြင့်အဓိကဘယ်လို guitar recording ဘယ်လိုလုပ်ရလဲဆိုတာအားလည်းသဘောပေါက်မယ်လို့ယုံကြည်ပါတယ်ကျွန်တော်အသုံးပြုတဲ့ဒီပစ္စည်းတွေကိုအောက်မှာ description ထဲမှာ link ကျွန်တော်ပေးထားမယ်နော်ကိုယ့်ဘာကိုဝင်ကြည့်ပေါ့ဘာတွေလဲဘယ်လိုလဲဘာတွေလဲပေါ့နော်အဲ့ပါအဓိကအသုံးတဲ့ပစ္စည်းတွေကိုကျွန်တော်ဒီလိုပဲဒီဂီတာဗီဒီယိုတွေလောက်တာများသောအားဖြင့်ဒီလိုပါပဲအဓိကကျွန်တော်ဂီတာ recording လောက်တာဒီလိုပဲပေါ့နော်များသောအားဖြင့်ကျွန်တော် stereo ပဲ recording လောက်တာများတယ်အဲ့ဒါပြန်လည်ပြီးတော့ကျွန်တော်ဝင်ငှတာဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်